ne ya ba ni mingla ba shin khu bo no a di ye pai ne ma so lo shi yin ti la gung tamari gung mitta gung ne tat do ho တကယ်ကိုဝီနီးကိုလေးစားလိုက်နာတဲ့တက်တော်ရှိဆရာတော်ဖျားကြီးကြီးပြန်လွန်တော်မူတာကျမသိသလောက်ဆိုရင်လည်း2ဦး3ဦးလောက်ရှိတယ်ပေါ့နော်အဲ့တော့ဒီလိုဆရာတက်တော်ရှိဆရာတော်ဖျားကြီးကြီးကတစ်ခါတလေကြာရင်လေကြုံဘူးသလောက်အဲသူတို့ဒီအဲတချို့အချိန်ကာလတွေမှာဆေးကုမယ်ဆိုရင်တောင်မှပဲလက်မခံကြဘဲနဲ့ပြန်လွန်တော်အမှုခံကြတယ်ဘလို့အချိန်ကြီးတုံးဆိုတော့အဲ့လိုခုနကလိုကပ်ဘေးတို့အဲ့လိုအမောင်ဖုံးတဲ့အချိန်လေးဆိုရင်ဆရာကြီးဆရာတော်ကြီးတွေကတိတ်ပြီးလူလောကမှာမနေခြင်းမင်းနဲ့တရားအာထုတ်တာတောဘက်မှာသွားနေတာပေါ့နော်အဲ့လိုမျိုးနောက်ပြီးလို့ရှိရင်တရားအာထုတ်တဲ့တောဘက်မှာသွားနေတယ်အဲကတော့ခန္ဓာဝန်ချကြတယ်ပေါ့နော်ဒါတိရပေါ့နော်တိတော့ကြတော့ဒီလိုကာလတွေမှာမိသားစုတွေတော်တော်များများကဘာလေးတွေလုပ်စေခြင်းလုံးဆိုတော့တရဏဂုံပေါ့နော်အလုပ်တွေရှုပ်ကြတာတိပေမဲ့ပေါ့နော်အိမ်ဖျားမှာမနေ့မိုးလင်းလို့ရှိရင်တရဏဂုံ၃ပါးကိုပူဇော်တာညအိယာဝင်တဲ့အချိန်မှာတရဏဂုံ၃ပါးကိုအဲပူဇော်တာဒါမျိုးလေးတွေချင်ရလေချက်လာနေဟာအဲ့လိုမျိုးတရဏဂုံ၃ပါးကိုမမင်းမရော့ပူဇော်တင်ပါတယ်အဲ့အားလေးတစ်ခုတတိပေးချင်တာပါကျမတီးတလောက်ပေါ့နော်အဲ့လိုမျိုးအချိန်နေဆိုရင်တရဏဂုံ၃ပါးကတော့မဖြစ်မနေပူဇော်တင်နေရွတ်ပွားတင်နေအဲ့အားလေးကတော့ဒီလမ်းလေးကိုစလျှောက်ကလေးကတတိထားမိတာလေးပေါ့နော်အဲ့အားလေးတစ်ခုတတိပေးခြင်းလို့ပါရှင့်အဲ့ဒီဥစ္စာတစ်ခုတတိပေးခြင်း ਨੇ နောက်တစ်ခုကကြတော့ဘာလို့ဆိုတော့နောက်တစ်ခုကဟိုလူတွေမှာပေါ့နော်တစ်ခုခုဆိုလို့ရှိရင်ပြောတဲ့စကားပေါ့နော်ဟိုကုသိုလ်ကုသိုလ်အကျိုးမပေးသေးဘူးပေါ့နော်အတိတ်ကုသိုလ်ပါတယ်လောက်ပဲငါတို့အကျိုးပေးတယ်အဲဒီလောက်ပဲရတာနေမှာပေါ့ငါတို့အဲကုသိုလ်ကံကဒီလောက်ပဲရတာနေမှာပေါ့ငါတို့ရဲ့အတိတ်ကုသိုလ်ကဘယ်လိုပြောမလဲတချို့ဆိုတော်တော်များများပြောကြတယ်ငါတို့ကမပင်မမဲနဲ့ငွေမရတတ်ဘူးငါတို့ကအတိတ်ကုသိုလ်ကဒီလောက်ပဲပါတယ်ပေါ့နော်အဲ့ဒီလိုမျိုးအမြဲတမ်းပြောကြဘူးပေါ့နော်ကျမတီးတဲ့လောက်ပေါ့နော်ငါတီးတဲ့လောက်ကလေးတစ်ချက်နည်းနည်းလေးတီးတဲ့လောက်ကလေးတည်တည်လေးပဲပြောပြခြင်းနဲ့အဲ့ဒါဘာလဲဆိုတော့အတိတ်ကုသိုလ်မပါဘူးဆိုပြီးတော့ဟိုငုတ်တုတ်ထိုင်နေလဲငုတ်တုတ်ထိုင်နေလဲမဖြစ်ဘူးလေနော်မဖြစ်တော့ခုနကပြောသလိုအတိတ်ကံပါသလောက်ပဲဒါလောက်ပဲရတာနဲ့တူတယ်ငါတို့ကမပင်မမဲငွေမရအောင်နဲ့တူတယ်ဟိုနေ့ကဆိုလေယတနာနဲ့ပတ်သက်တဲ့ post ကလေးတစ်ခုတင်ထားတဲ့အထဲမှာလာမက်နေသီလားတို့ကတော့လေဟိုယတနာနဲ့ပတ်သက်ရင်ပေါ့နော်မူးလို့တောင်ရှူစရာမရှိဘူးပေါ့နော်အဲ့လိုမျိုးလာမက်နေအဲ့လေကျမလေးအဲ့လိုမျိုးပြောလို့ရှိရင်လေအရန်ဟိုနည်းနည်းလေးလောက်ပြင်ပေးခြင်းနဲ့ဒီလားဘာဖြစ်လို့ဆိုတော့ကျမကိုယ်တိုင်အဲ့ဒီလိုမျိုးဖြစ်ခဲ့တာမို့လို့အဲ့လေအဖေနဲ့ဆိုအမြင်တိုင်းအငင်းခုန်ဖြစ်ရတာဖေဖေနဲ့ဆိုရင်လေအဲ့ဘာလဲဆိုတော့ဖေဖေသမီးကလေထီထိုးလဲပေါက်မှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့သမီးကမပင်မမ်းမဲနဲ့ငွေရမဲ့ကံမရှိဘူးပေါ့နော်အဲ့လိုဟိုမပင်မမ်းပင်မန်းပြီးတော့မှသမီးကငွေရတာမပင်မန်းမဲနဲ့ငွေမရဘူးအားကြောင့်မို့လို့သမီးကထီတွေပါလေပေါက်မှာမဟုတ်ဘူးနှစ်ဘသူကပြောလဲအဲ့လိုမျိုးပေါ့နော်စာချုပ်ချုပ်ထားလို့လားဖေဖေကအဲ့လိုမျိုးအမြန်ပြောတယ်အဲ့ဒီကိုယ့်ရဲ့စိတ်ကယုံကြည်မှုကိုဖြောင်းလိုက်ပြီးတော့မှကျွန်မထီတွေပါလေထိုးရင်ပေါက်ဘူးလားသိလားအဲ့ဒါတစ်ခုနောက်တစ်ခုကကြတော့အတိတ်ကံပါသလောက်ပဲအဲငါတို့ကကံပါသလောက်ပဲဒီလောက်ပဲရတာပေါ့နော်အဲ့လိုမျိုးအမြန်ပြောတယ်ပေါ့နော်အဲ့ဒါလေတကယ်တော့လေအာမဟုတ်ဘူးဆိုတာအရင်ပြောပြခြင်းလေဘလို့ပြောပြခြင်းလဲဆိုကုသိုလ်နဲ့အကုသိုလ်ဟာတဲ့လှေနဲ့ကြောက်တုံးနဲ့တူရဲတဲ့လှေပေါ်မှာကြောက်တုံးကတင်ထားတယ်ပေါ့နော်ဥပမာကုသိုလ်ကလှေကြောက်တုံးကကြောက်တုံးကအကုသိုလ်ဆိုလို့ရှိရင်ကုသိုလ်များလို့ရှိရင်
လေများရင်အော်ကြောက်တုံးကြီးရင်လေနစ်တယ်လေကြီးရင်ကြောက်တုံးကိုတဲနိုင်တယ်အဲ့ဒီလိုပဲကုသိုလ်နဲ့အကုသိုလ်ကြီးတဲ့အရာကပိုအကျိုးပေးသွားတာเนาะအဲ့တခုနောက်ပြီးရင်အတိတ်ကံကပါမလာဘူးဆိုလို့ရှိရင်အဲ့ဒါကြီးကိုအတိတ်ကံမပါဘူးဆိုပြီးတော့ရက်နေလို့မရဘူးเนาะဥပမာဘေးရင်ကဟောတယ်အဲဒီအချိန်ကကောင်းတဲ့အချိန်မဟုတ်သေးဘူးကို့အတွက်โจอัญญานะยောက်နေတယ်โจအစိုးရဲ့ยောက်နေတယ်ဟုတ်ပြီเนาะအဲ့လိုမျိုးဟောပြီဆိုပါစို့အလုံးမလုံးဖဲနဲ့ထိုင်ပြီးတော့စောင့်နေမှာလားဟိုစစားစရာမရှိလဲချင်းငါစပြီးတော့ဟုတ်ကံမကောင်းသေးတဲ့အချိန်ဆိုပြီးတော့စောင့်နေမှာလားအလုံးမလုံးဖဲစောင့်နေမှာလားအဲ့တခုနောက်တခုကကျမတို့ငယ်ငယ်တုန်းကဆယ်တန်းမှာတင်ခဲ့ရတဲ့အဟာလေးရှိရယ်တင်ခဲ့ရတာလीအဲ့တင်ခဲ့ရတဲ့ဥစ္စာအပင်မော်တက်နေတဲ့သူရှိရဲ့နတ်ခတ်တင်တဲ့လူပေါ့နော်အပင်မော်တက်နေရအဲ့နဲ့နေရတဲ့အဲ့အပင်မော်ကပြန်မစင်းသေးဘူးလားတဲ့ဆိုတော့အဒီအပင်မော်ကိုဘလို့ရောက်နေရလဲတဲ့အဲ့လိုမေးတဲ့အချိန်မှာနတ်ခတ်ကောင်းလို့အပင်မော်ကသူကတက်လိုက်တာတဲ့အပင်မော်ကပြန်မစင်းသေးဘူးလားဆိုတော့နတ်ခတ်မကောင်းသေးတဲ့အတွက်မစင်းသေးဘူးတဲ့ဟောဥပမာပြောပြရပေါ့နော်အဲ့ပုံမြင်လေးငငယ်တုန်းကကြားမှုကြမယ်ထင်ပါတယ်အဒီပုံမြင်ရဲ့သဘောတဘာဝအရာကံကောင်းတဲ့အချိန်နတ်ခတ်ကောင်းတဲ့အချိန်တွေကိုပဲစောင့်ပြီးအလုပ်လုပ်မယ်ဆိုလို့ရှိရင်နတ်ခတ်မကောင်းဘူးဆိုတဲ့အချိန်တွေကြတော့ကျမတို့ကအလုံးမလုပ်ဘဲနေကြရမှာလားအဲ့ဒီလိုမဟုတ်ဘူးเนาะအဲ့ဒီလိုမဟုတ်ဘူးကျမကိုယ်တိုင်မကောင်းဘူးဆိုတဲ့အချိန်တွေကိုကြော်ဖြတ်ခဲ့ရတယ်ဘလို့ကြော်ဖြတ်ခဲ့ရအောင်ဆိုတော့ဘဲဦးကျဲဦးကြောင်းခဲ့ဘူးတဲ့အမျိုးသားကတက်စီမောင်းခဲ့ဘူးတယ်လမ်းဘေးမှာကွစ်တီကိုရောင်းခဲ့ဘူးတယ်အဲအများကြီးပဲအလုပ်တွေလုပ်ခဲ့ဘူးတယ်အဲ့အလုပ်တွေလုပ်ခဲ့ဘူးတဲ့အချိန်တွေကကျမတို့အတွက်ကိုခုနကပြောသလိုဂျိုးအညံနဲ့ကိုရောက်နေတဲ့အချိန်ဂျိုးအညံနဲ့ကိုရောက်နေတဲ့အချိန်မှာအလုပ်ဆုံးအောင်လုပ်ခဲ့ဘူးလားဘယ်အလုပ်ကကိုနဲ့အကျိုးပေးမယ်ဆိုတာလည်းမသိခဲ့ဘူးဘယ်အလုပ်ကအဆင်ပြေမယ်ဆိုတာလည်းမသိခဲ့ဘူးအဲ့ဒီလိုပဲဟိုဟာလေးတူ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 စမ်းလို့ဒီဟာလေးတူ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 စမ်းလို့နဲ့ကိုလဲဂျိုကောင်းလေးကိုရောက်တဲ့အချိန်မှာကိုနဲ့အကျိုးပေးတဲ့အလုပ်ကိုလဲရှာနိုင်သွားခဲ့ပြီးအဲ့အလုပ်ကလေးကိုဆက်လုပ်ခဲ့ဆက်လုပ်ဖြစ်ခဲ့တာပေါ့နော်အဲ့ဒီအတိတ်ပဲလေးကိုကမကောင်းသေးဘူးဆိုလို့ငုတ်တုတ်ထိုင်နေလို့လည်းမရဘူးအလုပ်လုံးမှစားရမှာ哦အဲ့ဒါတစ်ခုနောက်တစ်ခုကကြတော့ကုသိုလ်ဒီလောက်ပဲပါတယ်ပေါ့နော်အကုသိုလ်ကံဒီလောက်ပဲပါတယ်ဆိုပြီးတော့ဟိုကုသိုလ်ပါတလောက်ကိုပဲစောင့်ကြည့်နေရမယ်အဲအခြေအနေလည်းမဟုတ်ဘူးကိုကဇက်တိုက်အဲကုသူကဒီလောက်ပဲပါတယ်ကုသူကဒီလောက်ပဲပါတယ်ငါဒီလောက်ပဲကန်ရှိရနေမှာပေါ့အဲ့လိုမျိုးနေလို့ကလည်းမရဘူးလေနော်အဲ့တော့ဘာလုပ်ရမလဲဆိုတော့ရေကာတာနဲ့တူတယ်ကုသူနဲ့အကုသူနဲ့ကို့မှာရှိတဲ့ကောင်းမဲ့ကံတွေကိုအကုသူကပိတ်ထားတယ်အဲ့ဒီမှာကုသူအချိန်အဟုန်ကအများကြီးလာမယ်ဆိုရင်ဒီအကုသိုလ်ရေကာတာကြီးကပွင့်ထွက်ပြီးတော့ရေတွေဒီမြောင်းထဲကိုအာကောင်းတဲ့ကုသိုလ်ကံတွေဒီမြောင်းထဲကိုဇက်တိုက်အချိန်အဟုန်နဲ့ကြာသွားမှာအဲ့ဒီအချိန်မှာမှအာကိုယ့်ရဲ့ပစ္စုပန်ကုသိုလ်ဒီအတိတ်ကကုသိုလ်နဲ့ဆက်ပြီးတော့အကျိုးပေးမှာလေအဲ့တော့ကိုယ်တွေကဒီလောက်ပဲအကျိုးပေးရဲ့အကျိုးမပေးဘူးဆိုပြီးရက်နေလို့မရဘူးလေနော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကောင်းမှုကုသိုလ်ကံကိုအယက်မခံပါနဲ့အားကြောင့်မလို့ကုသိုလ်တစ်ခုနေ့စဉ်ပြုဆိုတဲ့စကားလေးလည်းရှိခဲ့တာပါစိတ်ကောင်းရှိဖို့ကပထမကုသိုလ်တစ်ခုနေ့စဉ်ပြုဆိုတဲ့ဥစ္စာအဲ့ဒီကုသိုလ်ကလည်းငွေလူမှအလူလူနိုင်မှဒါနတွေပြုမှမကုမှငွေမရှိဘဲနဲ့ဘယ်လိုလုပ်လှူမလဲနော်အဲ့တော့အများနဲ့လှူလို့ရတဲ့ကုသိုလ်တွေရှိပါတယ်တောက်တော်ရေအဲတနေ့ကို3ချိန်လောက်လဲတာ2ချိန်လောက်လဲတာရေရငွေမကုန်ဘူးလीเนาะအဲဟိုဘယ်လိုပြောမလို့ကို့မှာရှိရဲ့အဲကုသိုလ်ကောင်းမှုတွေကိုအာဇက်တိုက်လုပ်ပါအာလှူလို့ရတာလေးတွေလှူပါတောက်တော်ရေလှူတာစင်မီလှူတာအမွေးနှမ်းတာလှူတာနောက်ဆုံးဂုံတော်ပွားပါအဲနောက်ဆုံးသူကို့ကြောင့်သူတပါးစိတ်ချမ်းသာသွားအောင်အေးချမ်းသွားအောင်အားပေးပါနှစ်လိုပဲအပြုံးကြီးလှူပါဒါတွေအကုန်လုံးလှူလို့ရတဲ့အလှူတွေကြီးပဲဖြစ်ပါတယ်အဲဟိုကုသိုလ်မလုပ်ဖဲနဲ့ငါတို့ကအတိတ်ကဒီလောက်ပဲပါလာနေမှာပေါ့အတိတ်ကကုသိုလ်ကံကဒီလောက်ပဲပါလာနေမှာပေါ့ဆိုပြီးတော့
ရက်နေလို့မရပါဘူးအဲကျမတို့ကုသိုလ်ကံအားကြီးသွားမှာအဲကျမတို့အကုသိုလ်ကံကတဖြည်းဖြည်းအဲပွင့်ထွက်သွားမှာပေါ့နော်ကုံဆုံးသွားမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဟိုကံမပါဘူးဒီလောက်ပဲဆိုပြီးအဲကုသိုလ်တွေကိုရက်မထားပါနဲ့အဲ့တခုအာနောက်တခုကကြတော့အဲတရဏဂုံ3ပါးကိုတောက်တော်ရေနေတိုင်းလဲပြီးတော့တရဏဂုံ3ပါးရွပွားပူဇော်ပါတရဏဂုံအဲဘယ်တော့မဆိုမပြတ်ထုံထားပါအာကျမဆိုရင်နတ်တွေအာနတ်တွေတို့တိုက်တွေတို့နည်းနည်းဆက်ဆက်မှုအားများတဲ့အတွက်တချို့ဝီနီအရာပေါ့နော်ဆရာတော်တွေရေးတဲ့ဥစ္စာဖတ်ဖူးပါတယ်တခြားရုပ်ထုတွေအဲကိုးခွေတာတို့တခြားရုပ်ထုတွေကိုအားကိုးတာတို့အဲကိုကမေတ္တာပို့တာတို့ကရော့တာတို့အဲ့လိုမျိုးဆိုလို့ရှိရင်တရဏဂုံပြတ်တယ်လို့တော့အာဖတ်ဖူးတဲ့စာတွေရှိတယ်အားအကြောင်းမလို့ကျမကသူများထက်ပို့ပြီးတော့ဟိုဘလိုပြောမလဲတရဏဂုံအားတိုင်းထုံနေအောင်ရွတ်လိုက်တာရှိပါတယ်။ဘာဖြစ်လို့ဆိုတော့ကိုကတရဏဂုံအပြက်ချင်းပြက်နေမှာဆိုတော့လေအားကြောင့်မလို့အာအဆုံးလို့ရှိရင်အခုကျမအဓိကပြောချင်တဲ့အကြောင်းအရာလေးပြောပြပါပြီ။အဲ့ဒါဘာလဲဆိုတော့တရဏဂုံမပြက်အချိန်မရဘူးဆိုရင်တော့မနဲ့နဲ့ညနဲ့တောက်တော်ရေးလေးလဲပြီးတရဏဂုံလေးရုပ်ပွားပူဇော်ပေးပါ။နံပါတ်1အချက်ကုသိုလ်နဲ့အကုသိုလ်ကိုကုသိုလ်လေးကိုများများအားများအောင်လုပ်ကြပါဘာဖြစ်လို့လဲဆိုတော့ဘဝအကျိုးပေးနေတဲ့သူတွေကကုသိုလ်ပို့လုပ်ရတယ်နော်ဥပမာမိဘကအထုတ်လိုက်အထည်လိုက်မထားနိုင်ခဲ့ဘူးအဲကိုဒီဟိုထီလဲမပေါက်ကြောက်လဲမအောင်ဘူးပေါ့နော်ကျမတို့လိုပေါ့နော်အဲ့ဒီလိုမျိုးကိုထူကိုထစူးစားရတဲ့သူတွေမှာကုသိုလ်ပို့ပြီးအားကိုးရပါတယ်အကျမကိုလည်းအားကိုးလို့မရဘူးနောက်အဲဘသူကအုံဖွားဟဲ့မှလဲမမယ်စမယ်ပေါ့နော်အဲ့အမျိုးသိအားကိုးလို့မရဘူးကျမတို့အားကိုးလို့ရတာကုသိုလ်ကံပဲရှိပါတယ်အဲကြောင့်မို့ကုသိုလ်လေးကိုမပြက်လုပ်ကြပါတနေ့ကိုတနိုင်တနိုင်ပေါ့နော်အဲ့လိုမျိုးတွေလုပ်ကြပါကုသိုလ်ကပဲကိုယ်ကိုကယ်မှာဖြစ်ပါတယ်ကျမဆိုရင်ဘေးရင်ဆရာမဆိုပေမဲ့ဘာအိမ်မက်မက်မက်တိတ်ပြီးတော့အိမ်မက်နမိတ်တွေလည်းတိတ်ဆွဲကင်ထားတာမရှိဘူးဘယ်လိုပြောမလို့အရာအားလုံးကိုသိပ္ပံကြီးကြကြလက်တွေကြကြတွေပဲယုံတာများခဲ့တယ်။ဘာကြီးပဲပြောပြောလောင်းကစားလည်းမလုပ်ဘူး။အဲ့လိုမျိုးဘာအိမ်မက်နှမိတ်နှလုံးထိုးတို့ဘာတို့ဘယ်ဟာမှမယုံဘူး။ဘာဖြစ်လို့လဲဆိုတော့ပောက်တာနဲ့မပောက်တာနဲ့ချိန်ကြီးလိုက်ရင်မပောက်တဲ့ဘက်များမဲ့ဥစ္စာမတေချာမဲ့ဟာကျမမလုပ်ဘူး။ကြိုက်တဲ့အိမ်မက်ပေးအိမ်မက်နောက်ကိုလိုက်မသွားဘူး။ကိုလှုပ်ဆရာရှိရကုသိုလ်ပဲကိုလှုပ်တယ်။အဲ့ဒီလိုပဲအဲကျမရဲ့ပထမ set ဒီကျမ page ထဲမှာ flower နေတယ် like နေတယ်အဲ့လူတွေလည်းအဲ့လိုပဲဖြစ်စေချင်တာအိမ်မက်နှမိတ်ဆိုကျမရေးထားတယ်ဟိုချက်ပေါက်မှာ high လို့လောက်တာနဲ့ auto ပေါ်တဲ့ဥစ္စာတွေမှာရေးထားတယ်ဟိုဘယ်လိုရေးထားလဲဆိုအိမ်မက်နှမိတ်ဖတ်မပေးဘူးပေါ့နော်ဘာဖြစ်လို့ဆိုအဲ့အိမ်မက်တွေနောက်ကိုလိုက်သွားမှကြောက်လို့ကိုလှုပ်ဆရာရှိရကုသိုလ်တွေရပဲကိုကိုကဲမှာဖြစ်တဲ့အတွက်ကုသိုလ်တွေလုပ်ပါဂုဏ်တော်တွေပွားပါဖျားရှိခိုးပါကျမနဲ့အတူတူဒိဋ္ဌံဝင်ပါစိတ်ကိုအေးချမ်းအောင်တိဆောက်ပါကျန်တာအားလုံးသူ့လိုလိုဖြစ်လာပါလိမ့်မယ်เนาะအဲဆိုရင် live ကလေးနားခွင့်ပြုပါရှင်